มิงลาบาคมีอ่ะเสียไปดูดีดูดีเช่นเนี่ยมาเปลี่ยนไปจุดอะไรบ้างจันโอดีดีมาแล้วจันโอรู้สักเช้าเย็นกูลาบายเนี่ยท่านเสียตัวตัวดูดีกันนะจันโอสุดสุดสิ่งเล็กเต็มไปจริงพี่บ้านเลยเออไม่สุดหรอกอ่ะจันโอดีวิดีโอที่จีบีโอวิดีโอไลน์มือเราดูเช่นไลน์ที่เราจะเล่าไหมวิดีโอเช่นก็มาโอเคว่าป้าบาซีอเมริกาซีลุ่มแม่วิดีโอยาวอะไรแบบนั้นวิดีโอเช่นจันโอลุงเอเดจันโอตัวเองเราก็จันโอดีมาดูดีเล็กกว่าเช่นมายาเลยจันโอดีมาตะกั่วกองตูดีกันนะตะกั่วเท่าเลยจันโอดีวิดีโอเล่มาชอบแบบบิดาเลยเราไม่สุดหรอกจันโอดีจันโอดีวิดีโอเล่มาจันโอตั้มนี้ดีนายองลีเดอร์นายองกาบาลีเนี่ยบ่เนาะเอ็มมาตัวจีบีเลยยาวไปเลยดีวิดีโอเล่จังอะไรก็จันโอรู้ดูดีกันนะยังกองเนี่ยตะกั่วเท่ชอบแบบมาชอบแบบเราไม่สุดหรอกวิดีโอเล่กูสะสมจีเลยจับเอาไปโอเคป่ะครับจารย์เราวิดีโอเนี่ยนี่เปลี่ยนไปจุดเลยป่ะจารย์อายุสูงนี่นะจารย์เทซี่เลียวเปลี่ยนไปมั้ยเทซี่จารย์ดีมาเทซี่เลียเนี่ยซะเปลี่ยนไปมั้ยเออไม่ใช่หรอกวิดีโอเลียวก็ซะซุชูไปป่ะเนาะจารย์ดีมาเทซี่เบียเนี่ยซะมาเลยสมมุติว่าจารย์ดีมา9เย่ตองยะเย่ป้องมีมั้ยครับ9เย่ตองยะเย่ป้องมีมั้ย9เย่ตองยะเย่ป้องจริงๆ9เลยยาชื่อไอ้เนี่ย9เลยไม่ใช่หรอกจะแช่มัดทาไปมั้ย9เลยยาชื่ออ่ะဖြစ်တဲ့အတွက်9เย่တပင်းကျော်ကြီးလိုက်တဲ့အခါမှာကျွန်တော်တို့9တองยะ3ဆိုပြီးတော့เทซี่အနေနဲ့ကျွန်တော်တို့9เทซี่လေးနဲ့ကျွန်တော်တို့အောင်မြင်ခဲ့တယ်ဗောနော်ဒါဆိုရင်တော့ကျွန်တော်တို့9เทซี่ပြီးသွားပြီဖြစ်တဲ့အတွက်အဲ့ဒါလေးတို့ချက်ထားထားပေးမယ်ကထက်ကြည့်အောင်ဒီမှာ10ခွန်းလိုက်ပါ10ရဲ့ခွန်းရဲ့ပေါင်းမယ်10ရဲ့ခွန်းပေါင်းခြင်းက5ရတာဖြစ်တဲ့အတွက်အဲ့ဒီက5လေးကိုခဏမေးစီတို့ကမှတ်ထားပေးပါအောင်ဗျအဲ့ဒီက5လေးဟာလည်းကျွန်တော်သူ့ရဲ့တပင်းကျော်မှာကျွန်တော်5 3 3ရနဲ့ဆိုပြီးတော့ကျွန်တော် 5 เทซี่အနေနဲ့အောင်မြင်ခဲ့တယ်ဗောနော်ကဲဒီမူတန်လေးကကျွန်တော်တို့မှန်ခဲ့မယ်ဆိုလို့ရှိရင်16ရက်နေ့9လပိုင်း2023အတွက်เทซี่အနေနဲ့ကဗာလေးလည်းဖြစ်မလဲဆိုတော့ကျွန်တော်ခွန်းရဲ့10ရဲ့ပေါင်းမယ်ဗျခွန်းရဲ့10ရဲ့ပေါင်းတော့ငါအဲ့ဒီကငါကိုကျွန်တော်ခဏမှတ်ထားမယ်သူ့ရဲ့တပင်းကြော်ကကျွန်တော်တို့16ရက်2023မှာထွက်မယ်ထိစီဖြစ်တဲ့အတွက်သူ့ရဲ့တပင်းကြော်အနေနဲ့ကထိစီက5ဖြစ်ပြရမယ်တဲ့ဗျဒါဆိုလို့ရှိရင်ကျွန်တော်တို့16ရက်2023အတွက်ထိစီအနေနဲ့ကတော့ကျွန်တော်တို့ထိစီလေး5တလုံးပဲဖြစ်ပါတယ်ဗျာနော်ဒါဆိုလို့ရှိရင်ထိစီအနေက5ရရှိထားတာဖြစ်တဲ့အတွက်မိတ်ဆွေတို့တွေထိစီလေး5ကိုခဏမှတ်ထားပြပါဦးနော်ထိစီ5ပြလို့ရှိရင်ကျွန်တော်တို့ဗာဆက်သွားမယ်ဆိုလို့ရှိရင်အလေအတွက်ဆက်သွားပြီပဲဗျာနော်အလေပင်အတွက်ဆက်သွားပြီပဲဒါဆိုမစ်ဆီတို့အတွက်အလေပင်တစ်ချက်ဆက်ကြည့်လိုက်ကြအောင်โอเคပါကျွန်တော်အလေအတွက်မှာဆိုရင်တော့ကျွန်တော်ဒီမှာတစ်ချက်ကြည့်ပေးပါအောင်ဒီမှာဆိုင်လေးရတယ်ကျွန်တော်မစ်ဆီတို့တစ်ချက်ချင်းအဲဗီဒီယိုလေးနဲ့တစ်ချက်လေးပြရမယ်နော်အဲ့တော့မစ်ဆီတို့ကတစ်ချက်နားလေးအောင်မကြည့်ပေးဘူးရပါတယ်အဲ့တော့ကျွန်တော်ဒီမှာ3ရက်ပေါင်းမယ်ဗျာ3ရက်ပေါင်းမယ်3ရက်ပေါင်းခြင်းကကျွန်တော် 3 ရက်လို့ပဲရရှိတယ်အဲ့ဒီက 3 ရက်လို့ခဏမှတ်ထားမယ်သူ့ရဲ့တပင်အောက်ကပေါ့နော်ပြည့်တဲ့ပြည့်အောက်ကကြည့်မယ်ဆိုလို့ရှိရင်တုံညာလေးဟာတဲ့ကျွန်တော်ဒီမှာ9တုံညာ3ဆိုပြီးတော့ကျွန်တော်တုံညာအလေလေးနဲ့အောင်ခဲ့တယ်ပေါ့နော်အဲဆို9တုံညာ3ဆိုတဲ့လေလေးလာအောင်ခဲ့တာဖြစ်တဲ့အတွက်နောက်တစ်ပြည့်မှာလည်းဆက်ကြည့်ကြအောင်ဗျာနောက်တစ်ပြည့်မှာလည်းကျွန်တော်ဒီမှာ9ရက်6ရက်ပေါင်းပြီးပဲတဲ့9ရက်6ရက်ပေါင်းတော့3ရက်ရှိတာဖြစ်တဲ့အတွက်အဲ့ဒီက3လေးဟာလည်းတဲ့သူ့ရဲ့တပင်အောက်မှာကျွန်တော်9 3တုံညာဆိုပြီးတော့အလဲထိုင်3လေးနဲ့အောင်မြင်ခဲ့တယ်ဗျာကဲဒီမူတန်းလေးလာကျွန်တော်မှန်ခဲ့မယ်ဆိုလို့ရှိရင်16ကုလ2023အတွက်ကျွန်တော်တို့အလဲပင်ကနလေးကဘာဖြစ်မလဲဆိုတော့ဒီမှာ၈ရက်၄ရက်ပေါင်းပြီပဲဗျ၈ရက်၄ရက်ပေါင်းတော့ကျွန်တော်တို့နှစ်ဆိုပြီးရရှိပါတယ်အဲ့ဒီက2လေးဟာလည်းတဲ့ကျွန်တော်စကြာကုလ2023အလဲပင်အတွက်ကျွန်တော်တို့ဖြစ်ပြရမယ်ဆိုတော့ဖြစ်တဲ့အတွက်အလဲလေးမှာကျွန်တော်တို့နှစ်တလုံးအနေနဲ့ကျွန်တော်တို့ရရှိခါခဲ့ပါတယ်တဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ထိတ်စီးကအနေနဲ့ရရှိတဲ့ကနန်းလေးရဲ့ကျွန်တော်တို့ထိတ်စီးက5တလုံးရဲ့ကျွန်တော်အလဲပင်အနေနဲ့က2တလုံးရဲ့ရရှိတာဖြစ်တဲ့အတွက်5နှစ်ဆိုတော့ကနန်းလေးတော့ကျွန်တော်တို့ဒီကွက်ရဖို့အတွက်ငါးနှစ်ဆိုတဲ့ကနန်းလေးတစ်ချက်တော့ရနိုင်ပြီကဲဒါဆိုလို့ရှိရင်ကျွန်တော်ဆက်ပြီးကြည့်ရှုရမယ့်အတွက်ကဘာဖြစ်သွားမလဲမေးစလို့အပိတ်ကနန်းလေးပဲကျန်တော့တယ်ဗျာဒါဆိုလို့ရှိရင်ဒီအပိတ်ဒါပြီးသွားလို့ရှိရင်မေးစလို့အတွက်ဒူးဒီဒီကနန်းတစ်ခွက်ကတော့တစ်ခွက်ကောင်းနေနေရရှိပြီဖြစ်ပါတယ်အဲ့တော့ကျွန်တော်အပိတ်လေးကိုဆက်သွားလိုက်ကဲအပိတ်မှာလည်းကျွန်တော်ဘယ်ကနေစသွားမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ၃လုံးပေါင်းရက်နေသွားမယ်ဗျာ၃လုံးပေါင်းရက်သွားမှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာတော့ကျွန်တော်ခွန်6တုံညပါတော့ခွန်ရ6ရဲ့တုံညရဲ့ကျွန်တော်၃လုံးပေါင်းမယ်ခွန်ရ6ရဲ့တုံညရဲ့၃လုံးပေါင်းခြင်း9တဲ့ကျွန်တော်တို့ခွန်ရ6ရဲ့ပေါင်းတော့3လေးရရှိပါတယ်3ရဲ့3ရဲ့ပေါင်းတော့ကျွန်တော်ဒီမှာ3ဆိုပြီးရရှိပါတယ်တဲ့အဲဒီက3လေးဟာတဲ့သူ့ရဲ့တပင်အောက်ကပါနော်တပင်အောက်မှာကျွန်တော်တို့9တုံညာ3ဆိုပြီးတော့ကျွန်တော်တို့3တလုံးအနေနဲ့ကျွန်တော်တို့နောက်ပိတ်အနေနဲ့အောင်ခဲ့တယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့အဲသူ့ရဲ့ဒီအပင်ကကျွန်တော်တို့အရင်ကောင်းနေပေါ့နော်အဲ့တော့အပင်ကောင်းနေဖြစ်တဲ့အတွက်ဆက်ပြီးကြည့်ရှုပါအောင်ကဲနောက်တစ်လုံးမှလည်းကျွန်တော်2ရဲ့2ရဲ့6ရဲ့ပေါင်းမယ်တဲ့2ရဲ့2ရဲ့6ပေါင်း2ရဲ့2ပေါင်းတော့4ရဲ့6ရဲ့ပေါင်းတော့3ညာဆိုပြီးရရှိပါတယ်အဲ့ဒီကတုံညာဟာလေသူ့ရဲ့တပင်အောက်မှာပေါ့နော်သူ့ရဲ့တပင်အောက်မှာကျွန်တော်တုံညာအနေနဲ့ကျွန်တော်တို့အဲဒီနောက်ပိတ်အနေတုံညာအနေနဲ့ကျွန်တော်9တုံညာဆိုပြီးတုံညာပိတ်အနေနဲ့ကျွန်တော်အောင်မြင်ခဲ့တယ်ဗျာကဲဒီမူတိုင်းလေးကဆက်သွားမယ်မှန်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်16ရက်9လ2023အတွက်နောက်ပိတ်လေးကဘာဖြစ်မလဲကြည့်လိုက်ကြအောင်ဒီမှာ3နဲ့4သုံးလုံးပေါင်းမယ်တဲ့3ရက်2ရက်ပေါင်းတော့9 5ရက်4ရက်ပေါင်းတော့9ဆိုပြီးရရှိပါတယ်အဲ့ဒီက9လေးဟာလေကျွန်တော်တို့သူ့ရဲ့တပင်အောက်မှာကျွန်တော်တို့9ဖြစ်ပြရမှာဖြစ်တဲ့အတွက်ကျွန်တော်တို့16ရက်9လ2023အတွက်နောက်ပိတ်ကနန်းလေးတစ်လုံးကကျွန်တော်တို့9ဆိုပြီးတော့ဖြစ်ပြရတယ်တဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ထိတ်စီးအနေနဲ့က9အလဲအနေနဲ့က2နောက်ပိတ်အနေနဲ့က9ဖြစ်တဲ့အတွက်ကျွန်တော်တို့အတွက်ဒီ16ရက်9လ2023အတွက် 3D ကနန်းတစ်ခွက်ကောင်းကတော့9ထိတ်စီးအလဲ2 9
โอ้เนี่ยเนี่ยจรงาเนี่ยโกဆိုပြီးတော့တကွာကောင်းအနေနဲ့ကျွန်တော်ရရှိပါတယ်ဒါလေးကတော့ကျွန်တော်တို့ငါးနှစ်ကိုရရှိခဲ့တဲ့ကျွန်တော်တို့ site လေးကိုကျွန်တော်ဆက်ပြပေးတာဖြစ်ပါတယ်ပြီးလို့ရှိရင်ညရောက်လို့ရှိရင်ကျွန်တော်ညပိုင်းကျွန်တော်ဒါဒီဗီဒီယိုလေးကကျွန်တော်ဘေးချိန်တင်ပြလဲမသိဘူးကျွန်တော်နေခင်းပိုင်းတင်ပြတင်ပြမယ်ဒီဗီဒီယိုတင်ပြနောက်ပိုင်းမှာကျွန်တော်နောက်ထပ်ဗီဒီယိုတပုတ်အလဲပင်ရရှိခဲ့တဲ့ကဏ္ဍကွက်တီလေးကိုကျွန်တော်တင်ပြမယ်အလဲပင်လေးကတော့ကျွန်တော်ရမ်းလာတာဖြစ်တဲ့အတွက်အလဲပင်လေးတစ်ချက်နောက်ပြန်တင်ပေးမယ်အလဲပင်လေးမှာကျတော့ကျွန်တော်နောက်တင်ပေးမယ်ကဏ္ဍကြာဘယ်လိုလဲဆိုတော့သူ့ရဲ့အလဲပင်ကိုကျွန်တော်ဒီမူတိုင်းပဲမဟုတ်ဘဲနဲ့ကျွန်တော်နောက်တမူပြန်ရှာပြီးတော့ဖော်မူလာတိုင်းရှာပြီးတော့အလဲပင်မှန်ကအကြောင်းလေးကိုထပ်ဗီဒီယိုလေးအတိုင်းထပ်တင်ပေးမယ်နော်โอเคပါကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်စကြာကူလာနောက်20အတုံးအတွက်ကျွန်တော်တို့3D ကဏ္ဍတကွက်ကောင်းအနေနဲ့ကျွန်တော်အကွက်တဲ့ချက်ပြပေးတော့ဖြစ်ပါတယ်ဘေးစရဒီဗီဒီယိုလေးကြိုက်နေတယ်လို့ရှိရင် like like တယောက်တစ်ချက်နေပြီးတော့ comment မှာ okay တယောက်တစ်ချက်ရေးပေးပါအောင်ဗျာကျွန်တော်နောက်ဗီဒီယိုမှာအောက်နဲ့တူတူပြန်လည်ဆုံးတွေ့ပါအောင်မယ်ကဲဆက်ကြကူလာ2023အတွက်9နှစ်ကိုတကွက်တဲ့မိပြီးတော့အဝဲစီတိုင်းကြပါ